မင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကျူတော်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ giveaway ဗီဒီယိုလေးပဲဖြစ်ပါတယ်ဒါပေမဲ့ giveaway ဗီဒီယိုမဟုတ်သေးပါဘူးလက်ရှိမှာဆိုရင်ကျွန်တော်ရဲ့နေဆိုင်ကျူတော်တွေကတော့လူကြည့်တာကတော့များလာပါတယ်ကျွန်တော်စိတ်ကူတစ်ခုပေါက်သွားတာကျွန်တော်ရဲ့ channel 20k subscriber နဲ့ဒီ view 4 သိန်းပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော် giveaway လုပ်မယ်လို့စဉ်းစားထားပါတယ်အဲ့ဒါကတော့အခုဝတ်ထားတဲ့ဒီ t-shirt ကို giveaway လုပ်ပေးမှာဖြစ်ပါတယ်ပေါ့နော်လူရဲ့အကန့်အသတ်တော့ရှိတယ်ပေါ့နော်ကျွန်တော်အထက်20ပေါ့နော်ဘာကြောင့်လဲဆိုတော့ 20k giveaway ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်အနေနဲ့လူကြီး20ကန့်သတ်ထားရတယ်ပေါ့နော်ဒီ20ဦးထဲမှာပါဝင်ခြင်းနဲ့ဆိုရင်တော့ပေါ့နော်ကျွန်တော် discussion မှာအသေးသေးဖတ်ပြီးတော့ Google Form ဖြည့်ထားလို့ရပါတယ်တကယ်တော့ပါဝင်ခြင်းမှသာလေပါဝင်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်စိတ်ကူပေါက်ပေါ့နော် 20k နဲ့ view 4 သိန်းပြည့်တဲ့ခါကျရင်ကျွန်တော် giveaway လေးတစ်ခုလုပ်ခြင်းနဲ့ဆိုတဲ့အတွေ့အကြုံဖြစ်ပါတယ် 20k နဲ့ view 4 သိန်းပြည့်သွားတဲ့အခါမှာဆိုရင်ကျွန်တော်ဒီ t-shirt ပုံစံမျိုးပေါ့နော်ပေးမှာဖြစ်ပါတယ်ဒီ t-shirt ကိုမှကျွန်တော် design ပုံစံနည်းနည်းလေးပြန်ပြောင်းထားတယ်ပေါ့နော်ဒီကျွန်တော် spin ပေါ့နော်လှည့်ပြီးတော့ကျွန်တော်ရွေးချယ်မှာဖြစ်ပါတယ်ပေါ့နော်အကဲပါဝင်တဲ့သူတွေပေါ့နော်ဘယ်လိုပါဝင်ရမလဲဆိုတော့ဒီ description မှာအသေးစိတ်ပေးထားပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြအောင်